iPhone ကျွန်တော်ဒီ Jailbreak လုပ်တဲ့နည်းလေးပေါ့နော်iPhone 4ပေါ့နော်4တို့ 4S တို့မှာကျွန်တော်တို့ကဒီ Jailbreak လုပ်တော့မယ်ဆိုရင်အရင်ဆုံးကျွန်တော်တို့က Jailbreak လုပ်မယ် iPhone ရဲ့ version ကိုကြည့်ပြရမယ်ရမှာနော်အဲ့တော့ setting တွေကနေပြီးတော့ကျွန်တော်တို့ဘယ်ထဲသွားမလဲဆိုတော့ general ဆိုတာရှိရယ် general ထဲသွား about ဆိုတာရှိတယ် about ကိုနှိပ်မယ်နော်အဲ့ဒီမှာ version မှာကျွန်တော်တို့ 7.1.2 ဆိုပြီးရေးထားရယ်နော်ဒါဆိုရင်ကျွန်တော်တို့ကအဲ့ model တွေမှာဆိုလို့ရှိရင်ကျွန်တော်တို့က Jailbreak ဖောက်လို့ရတယ်ပေါ့နော် Jailbreak လုပ်တယ်ဆိုတာကျွန်တော်တို့ကဒီ view ဖုန်းတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ root ဖောက်တာနဲ့အတူတူပဲနော်မြန်မာစာမြင်ရဖို့အတွက်ကိုကျွန်တော်တို့ကဘာလုပ်ကြလဲဆိုတော့ Jailbreak လုပ်ပေးရတယ်နော် iPhone ကို Jailbreak လုပ်ပေးရတယ်ဒါမှသာလည်းကျွန်တော်တို့ကမြန်မာစာသုံးလို့ရမယ်ပေါ့နော်မြန်မာ font ပေါ်အောင်ပေါ့နော်ရမယ်နော်Jailbreak လုပ်မယ်လုပ်ပြီးတော့မှကျွန်တော်တို့ဒီမြန်မာစာပြန်ထည့်မယ်ပေါ့ဟုတ်ပြီနော်အဲ့တော့အခုတော့ကျွန်တော်တို့ဒီမှာ caution mark တွေပဲပေါ်တယ်မြန်မာစာမတွေ့ရသေးဘူးပေါ့ရမယ်နော်နောက်တစ်ခုကကျွန်တော်တို့ကဒီ iPhone 4တို့ 4S တို့ဆိုတာကျွန်တော်တို့ဒီအရင်တော့ထွက်ခဲ့တဲ့ဖုန်းတွေဖြစ်တဲ့ကြောင့်မလို့နှစ်တည်းအရန်ကြာပြီဟုတ်ပြီနော်အဲ့တော့ကြောင့်မို့ကျွန်တော်တို့ဒီ iPhone ကိုကျွန်တော်တို့ကJailbreak လုပ်တဲ့အခါမှာဒီ software ကိုရွေးတဲ့အခါမှာဒါမှန်ကန်ဖို့လိုသေးတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့ပေးထားတဲ့ software လေး download ပေးထားတဲ့ဟာလေးကိုကျွန်တော်တို့ကဒီမှာ extract here ဆိုပြီးတော့နှိပ်ပြီးတော့ဖြည့်ချလိုက်မယ်ပေါ့နော်အဲ့မှာကျွန်တော်တို့ password တောင်းတယ်ဆိုရင် password ကကျွန်တော်တို့ဒီ K3 လုံးဆိုပြီးရိုက်ထည့်ပေးမယ်ဟုတ်ပါနော် KKK ဆိုပြီးရိုက်ထည့်မယ် OK နှိပ်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ desktop ပေါ်မှာဘာကြာလာမလဲဆိုတော့ဒီပန်းသီးပုံအမဲလေးကြာလာမယ်ဟုတ်ပါနော်ပင်ကူဆိုတဲ့ပန်းသီးပုံအမဲလေးကြာလာမယ်အဲ့အမဲလေးကြာလာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ software ကိုစပြီးသုံးလို့ရပြီဟုတ်ပြီနော်အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီဖုန်းမှာကျွန်တော်တို့ဘာလုပ်ပြရမလဲဆိုတော့အချိန်ပေါ့နော်အချိန်date and time ကိုကျွန်တော်တို့ကပြောင်းပြရမယ်ဟုတ်ပြီနော်အဲ့တော့setting တွေကနေပြီးတော့ general တွေကိုသွားမယ် general တွေကမှကျွန်တော်တို့က date and time ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးမယ်အဲ့ဒီထဲမှာကျွန်တော်တို့ set automatically ပေါ့နော်အဲ့ကောင်လေးကိုအလိုလျောက်အချိန်ပေးတဲ့ဟာလေးကိုပိတ်လိုက်မယ်ပိတ်လိုက်ရင်အောက်မှာကျွန်တော်တို့ကတိုင်းစုံရဲ့အောက်မှာ March 9 2019ဆိုပြီးရေးထားတဲ့ဒီနေ့ date ကိုတွေ့ရလိမ့်မယ်ပေါ့နော်အဲ့ဒီ date ကလေးကိုကျွန်တော်တို့ကအပေါ်ကနေဆွဲချပြီးတော့ date အဟောင်းကိုသွားမယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့က March 9 ရက်2019လို့ပြထားတယ်အခုရွှေ့နေကျွန်တော်တို့ဒီ2018ဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ဘယ်အထိသွားထားပြီးမလဲဆိုတော့ကျွန်တော်တို့ဒီ2014ခုနှစ်လောက်သွားပြီးတော့ထားပြရမယ်ရမယ်နော်အဲ့တော့ဒီမှာဆိုရင်2018ရောက်သွားပြီထပ်ပြီးတော့ကျွန်တော်တို့ကထပ်ပြီးဆွဲပေးမယ်ပေါ့နော်ရှာမယ်နော်အဲ့တော့ထပ်ပြီးတောက်လျှောက်ဆွဲချိန်နည်းနည်းတော့ကြာမယ်ပေါ့နော်2014ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကရက်လိုက်မယ်ဇန်နဝါရီပဲဖြစ်ဇွန်ပဲဖြစ်ဖြစ်ဇူလိုင်ပဲဖြစ်ဖြစ်ပေါ့နော်ဇွန်2ရက်နေ့လောက်ထားပြီးတော့အချိန်ကိုထားပြရမယ်ပေါ့နော်အချိန်ကတော့6နာရီလောက်ထားပြီးဒီရက်တိုင်းမှာအဲ့လိုလေးချိန်ပြီးရင်ကျွန်တော်တို့ကပြန်ထွက်လိုက်လို့ရပြီဟုတ်ပြီနော်အဓိကကျွန်တော်တို့ကဒီချက်လေးတော့လုပ်ပြရမယ်ပေါ့နော်ဘာကြောင့်ဆိုတော့ကျွန်တော်တို့ဒီ iPhone ကိုJailbreak လုပ်မှာဖြစ်တဲ့ကြောင့်မလို့ Jailbreak လုပ်တဲ့ software ရဲ့ကျွန်တော်တို့ဒီ date နဲ့ကိုက်ဖို့လိုတယ်ပေါ့ရပါနော်အဲ့တော့ကျွန်တော်တို့ဒီ iPhone 4ပဲဖြစ်ဖြစ် 4ပဲဖြစ်ဖြစ် Jailbreak လုပ်တော့မယ်ဆိုလို့ရှိရင်ဒီလိုမျိုးလေးကျွန်တော်တို့အချိန် date အတိုင်းအချိန်လေးကိုကျွန်တော်တို့ကအနည်းငယ်နောက်ဆုတ်ပေးရတယ်ပေါ့နော်နှစ်ကို2014အထိကိုနောက်ဆုတ်ပေးရမှာဟုတ်ပါနော်2014ဇွန်2ရက်နေ့ဆိုပြီးတော့နောက်ဆုတ်ပေးမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ခုနက software လေးပေါ့နော်အဲ့ software လေးကိုနှစ်ချက်နှိပ်လဲရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ right click နှိပ်ပြီးတော့ run as administrator ဆိုတဲ့ဟာလေးကိုနှိပ်လဲရတယ်ဟုတ်ပြီနော်ဒီလိုပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ yes ကိုနှိပ်ပြီးမယ်ဒါဆိုရင် software လေးကကျွန်တော်တို့က portable version ဖြစ်တဲ့ကြောင့်မလို့ install လုပ်စရာမလိုဘူးပေါ့နော်သူ့ဘက်သူ auto အလိုလျောက်တက်လာလိမ့်မယ်ရမှာနော်တက်လာတဲ့ဟိုထိတ်ဆုံးခေါင်းစဉ်မှာလဲ 7.1 ဆိုပြီးရေးထားရမယ်ဟုတ်ပြီနော်ကို Jailbreak လုပ်မဲ့ဖုန်းနဲ့version 2ရမယ်ပေါ့နော် version 2မှာသာလဲကျွန်တော်တို့က Jailbreak လုပ်ခွင့်ရှိမယ်ပေါ့ရမယ်နော်ထုံးတဲ့အတိုင်းပဲကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီကွန်ပျူတာကိုတော့ကျွန်တော်တို့ internet ပေးထားရမယ် internet wifi တစ်ခုခုချိန်ထားပေးရမယ်ပေါ့နော် wifi ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ internet ပဲဖြစ်ဖြစ်တစ်ခုပေးထားမှသာလဲကျွန်တော်တို့က iPhone ကိုကျွန်တော်တို့က Jailbreak လုပ်လို့ရမယ်နော်
ပြီးသားရင်ကျွန်တော်တို့ကအောက်ကနေပြီးတော့ကျွန်တော်တို့ဒီကျိုးလေးထိုးပေးမယ်ပေါ့နော်ရမယ်နော်ကျိုးလေးထိုးပေးမယ်ကျိုးထိုးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ iQ တက်လာလိမ့်မယ်အနောက်ကနေကျွန်တော်တို့ဒီ iQ software ထည့်ထားရဆိုလို့ရှိရင် iQ software လေးကိုတစ်ချက်ပြန်ပိတ်ပေးမယ်ပေါ့ရမယ်နော်အဲ့တော့ဒီမှာကျွန်တော်တို့ဒီ iPhone ကိုကျွန်တော်တို့ဒီ Jailbreak လုပ်ဖို့အတွက်ခလုတ်ကလေးအမဲအောင်လေးရှိတယ် Jailbreak ဆိုတဲ့ခလုတ်အမဲအောင်လေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးရမယ်ဟုတ်ပြီနော်အဲ့လိုတစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘေးနားမှာရှိတဲ့အတန်းလေးကသွေးတန်းလေးပြည့်သွားမယ်ပေါ့နော်ဒီအမဲအောင်အတန်းလေးပေါ့နော်အမဲအောင်တန်းလေးကတဖြည်းဖြည်းနဲ့ပြည့်လာလိမ့်မယ်ဟုတ်ပြီနော်ကျွန်တော်ဒီဘက်က iPhone ရဲ့ screen မှာလည်းကြည့်မယ်ဆိုလို့ရှိရင်software လေးတစ်ခုပေါ်လာမယ်ကွန်ပျူတာမှာသုံးတဲ့ software လေးဖုန်းထဲမှာ auto လာထည့်ပေးမယ်ပေါ့ရမယ်နော်ဒီအတန်းလေးပြည့်အောင်ကျွန်တော်တို့ကစောင့်ပေးရမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာအတန်းလေးပြည့်သွားမယ်ဖုန်းကကျွန်တော်တို့ဒီpower ပိတ်သွားမယ်ပေါ့နော် power ပိတ်ပြီးတော့ပြန်တက်လာလိုက်မယ်ရမယ်နော်ဒီဟာလေးပဲလိုပါတယ်ကျွန်တော်တို့ဒီဖုန်းကိုကြိုးထိုးပြီးသွားရင် Jailbreak နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီခဏစောက်ပြီးပေါ့နော်ရမယ်နော်ဒါဒီပန်းဒီပုံလေးပြန်ပေါ်လာတယ်ဒါဆက်ပြန်တက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီခဏစောက်ပြီးမယ်ပေါ့နော်ဒါ screen ပြန်ဖွင့်လိုက်တဲ့အခါမှာslide to lock unlock ပေါ့နော် slide to unlock ကိုပြန်ပြီးတော့ဖွင့်ချလိုက်ပြန်တက်လာရဆိုလို့ရှိရင်ပြန်ဖွင့်ချလိုက်လို့ရှိရင်အမှ Jailbreak ဖောက်ပြီးသားဖြစ်သွားပြီเนาะ site dia ဆိုပြီးတော့ CYDIA ဆိုပြီးတော့ပုံစံလေးပေါ်လိမ့်မယ်ဟုတ်ပြီเนาะရပါเนาะအဲ့တော့အဲ့ site dia လေးကိုကျွန်တော်တို့ကတစ်ချက်ဖွင့်လိုက်မယ်ပေါ့เนาะဒါဆိုလို့ရှိရင်Welcome to site dia ဆိုပြီးတော့ဝင်သွားမယ်အဲ့ဒီထဲမှာကျွန်တော်တို့ကဘာကိုနှိပ်မလဲဆိုတော့အောက်ဆုံးမှာsource ဆိုတာရှိတယ် source လေးကိုတစ်ချက်နှိပ်ပေးမယ်ဟုတ်ပါနော်အဲ့တော့ source ဆိုတဲ့ဟာလေးတစ်ချက်နှိပ်ပြီးသွားပြီဆိုလို့ရှိရင်အပေါ်ဆုံးကတောက်ဆုံးမှာ edit ရှိတယ် edit ကိုတစ်ချက်နှိပ်မယ် edit ပြီးနာကနေ s ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးမယ်ရပါနော်အဲ့တော့ s ဆိုတဲ့ဟာလေးတစ်ချက်နှိပ်ပြီးသွားရင်ကျွန်တော်တို့ကမြန်မာစာသွင်းမှာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီမြန်မာစာသွင်းဖို့အတွက်လိပ်စာလေးရိုက်ထည့်ပေးမယ်ပေါ့နော်လိပ်စာကတော့ကျွန်တော်တို့ ttkz ဟုတ်ပါနော် ttkz တော့ mimi select apt ဆိုတဲ့စာသားလေးပေါ့နော်ဒီစာသားလေးကိုကျွန်တော်တို့ကရိုက်ထည့်ပေးရမယ်နော်ဒီလိပ်စာမှာကျွန်တော်တို့ကဒီ software သွားယူလို့ရရဲဆိုတဲ့သဘောမျိုးပေါ့နော်အောက်ဆုံးကကျွန်တော်တို့ဘာကိုနှိပ်ပေးလို့ရလဲဆိုတော့ app ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးရမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ update ဆိုပြီးတော့သူက update လုပ်နေလိမ့်မယ်ပေါ့နော်ခဏလေးစောက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမူလနေရာကိုပြန်သွားမယ်ပေါ့နော်reloading data ပြနေရခဏစောက်မယ်သူကဒီအချိန်မှာကျွန်တော်တို့က internet line ကောင်းမှုလိုတယ်ပေါ့နော်return to site dia ဆိုတဲ့ဟာလေးတစ်ချက်ပြီးပြန်နှိပ်မယ်နော်အောက်ဆုံးဟာလေးကိုတစ်ချက်ပြန်နှိပ်လိုက်ရင်ကျွန်တော်တို့ကအဲ့မှာစို့နေရာမှာပဲ ttkz.me ဆိုတာလေးရှိတယ်အဲ့ကောင်လေးကိုနှိပ်ပေးမယ်ပြီးသွားရင် font ကိုတစ်ချက်နှိပ်မယ်အဲ့ဒီမှာ zoji font for iOS 7ဆိုတဲ့ဟာကိုတစ်ချက်နှိပ်မယ် install ကိုတစ်ချက်နှိပ်ပေးမယ်confirm ဆိုတဲ့ဟာလေးကိုတစ်ချက်ထပ်နှိပ်မယ်နော်ဒါကျွန်တော်တို့ဒီမြန်မာစာမြင်ရဖို့အတွက် font ကို install လုပ်လိုက်တယ်ဆိုတဲ့သဘောမျိုးဟုတ်ပြီနော်အမှ configure zoji font ဆိုပြီးတော့သူက software ကိုသွင်းနေပါလိမ့်မယ်ဟုတ်ပြီနော်ဒီ font ကိုသွင်းပါလိမ့်မယ်နော် zoji font ကိုသွင်းတယ်ပေါ့နော်reloading data ဆိုပြီးပြမယ်ပြပြီးသွားပြီဆိုလို့ရှိရင်ခုနကloading လေးပြန်ပြပြီးတော့အောက်ဆုံးမှာ return to site dia ဆိုပြီးတော့ပြပါလိမ့်မယ်နော်အဲ့ကောင်လေးကိုတစ်ချက်ပြန်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီနောက်ကိုပြန်ရောက်သွားလိမ့်မယ်ပေါ့နော် font သွင်းပြီးသွားရင်ကျွန်တော်တို့က keyboard ဆိုတဲ့ဟာလေးကိုရေးပေးမယ်စာရေးဖို့အတွက် keyboard လိုတဲ့ကြောင့်မလို့ကျွန်တော်တို့က tt keyboard for iOS 7ဆိုတဲ့ဟာလေးကိုတစ်ချက်ထပ်နှိပ်ပေးမယ်ပြီးသွားရင်ကျွန်တော်တို့ထုံးစံအတိုင်းပဲခုနက font သွင်းလိုမျိုးပဲ install ဆိုတာကိုတစ်ချက်နှိပ်မယ်ပြီး
ပြီးသွားရင် confirm ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးမယ်ရှေ့မှာလောက်ခဲ့လိုမျိုးပဲကျွန်တော်တို့ခဏလေးစောင့်မယ်ပေါ့နော်ဒီချိန်သွင်းတဲ့အချိန်မှာတော့ line ကောင်းဖို့တော့လိုတယ်ပေါ့နော်သူက internet ကနေ direct down ပြီးတော့ဖုန်းထဲကိုထည့်တာဖြစ်တော့ကြောင့်မို့ကျွန်တော်တို့ဒီသွင်းတဲ့အချိန်မှာ internet line ကောင်းဖို့တော့လိုပါလိမ့်မယ်နော်keyboard သွင်းတဲ့အခါမှာ reset ချခိုင်းတယ်နော်reset ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်မယ် reset နှိပ်လိုက်တဲ့ကြောင့်မို့ကျွန်တော်တို့ဖုန်းက power ပိတ်သွားလိုက်မယ်ပြီးသွားရင်သူ့ဘက်သူပြန်ပွင့်လာလိုက်မယ်ရပါနော်ပန်းသီးပုံလေးပေါ်လာပြီခဏစောင့်ကြည့်မယ်ပေါ့နော်ဒါဆိုရင်ဖုန်းပြန်တက်လာပြီဆိုလို့ရှိရင်ထုံးစံတိုင်းပဲဘယ်ထဲသွားကြည့်မလဲဆိုတော့ကျွန်တော်တို့ဒီမြန်မာစာရမရဘူးသွားဆန်းကြည့်မယ်ပေါ့ဟုတ်ပြီနော်မြန်မာစာရမရဘယ်ထဲမှာသွားဆန်းကြည့်မလဲဆိုတော့ဒီ message ထဲမှာသွားဖွင့်ကြည့်မယ်ပထမကျွန်တော်တို့ဖွင့်တယ်လို့မျိုးquestion mark ဒီမဟုတ်တော့ဘဲနဲ့မြန်မာစာရနေတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုဒီမှာမြန်မာစာရနေပြီပေါ့နော်မြန်မာစာလည်းမြင်နေရပြီမြန်မာစာကျွန်တော်တို့ရိုက်ကြည့်မယ်ပေါ့နော်မြန်မာစာရိုက်ဖို့အတွက်တက်မက်စိတ်ကိုတစ်ချက်နှိပ်တယ်ကဘာလုံးလေးကိုတစ်ချက်နှိပ်လိုက်တယ်ဒါဆိုရင်OK နှိပ်ပေါ့နော်မြန်မာစာရိုက်ဖို့အတွက်မြန်မာစလုံးတွေရောက်နေပါလိမ့်မယ်ရပါနော်ဒါဆိုရင်ကျွန်တော်တို့ဒီမြန်မာစာသွင်းတာရသွားပြီပေါ့နော်ရပါနော်ဒီနည်းနဲ့မြန်မာစာသွင်းလို့ရမယ်ပေါ့နော်ဒါ iOS 7.1 နေမှာသွင်းတဲ့နည်းလေးပေါ့နော်ရမယ်နော်